အားလုံးမင်္ဂလာပါရှင်ဒီတစ်ခေါက် sharing လုပ်ပြီးသွားမှာတော့ Chinese language business lesson 37ပဲဖြစ်ပါတယ်37မှာတော့နေ့စဉ်သုံးစကားပြောလေးတွေပေါ့နော် sharing လုပ်ပြီးသွားမှာဖြစ်ပါတယ်ဒါကဝမ်တာတော့ဝမ်တာတော့ကဒါ adjective စာလုံးပေါ့နော် adjective သူကိုတရုတ်လိုဘယ်လိုခေါ်လဲဆိုတော့ဒါကစကားစုနှစ်စုဖြစ်ပါတယ်ဘာလို့လဲဆိုတော့အပေါ်မှာအသံတင်ကိတာတွေကိုကြည့်ပါမယ်အသံတင်ကိတာနှစ်ခုရှိရင်ဒါကစကားစုနှစ်စုဖြစ်ပါတယ်ပထမစကားစုကဒီ3လုံးပေါ့နောက်ထပ်စကားစုကဒီ3လုံးဖြစ်ဒီ4လုံးဖြစ်ပါတယ်ဒါကမှတ်မိအောင်မယ်ထင်တယ်เนาะ perform for ro ကိုဒီ G က B A O ကတရဖြစ်ပါတယ် G ကကြတော့ B သူ့ကိုအတန်ထွက်တာက K လို့အတန်ထွက်ပါမယ် A O ကနှလုံးတွဲတရဖြစ်ပါတယ် A O ကအောင်းလို့ထွက်မယ် K အောင်းဆိုတော့ကောင်းဒီအပေါ်ကအတန်နေကြတာကိုကြည့်တဲ့အခါမှာတစ်တန်ခင်းလို့ Isan လို့ခေါ်မယ်အဲဒီတော့ Isan ကတန်ပြင်းတန်ဟောစတဲ့လို့ပေါ့ထွက်ပြီးထည့်ရတဲ့အတန်ပေါ့အဲဒီတော့ကောင်းဒီအက x က b a ရဲ့အတန်ခွက်က c ing ကသုံးလုံးတွဲတရာအများအမဲ့ b ရဲ့အနောက်မှာရှိတဲ့တရာတွေအကုန်လုံးကဒါတစုတဲ့တရာပေါ့နော်ဒီ x ရဲ့အနောက်မှာသုံးလုံးတွဲရှိတာသုံးလုံးတွဲတရာဖြစ်ပါတယ်သုံးလုံးတွဲတရာ ing ရဲ့သုံးလုံးတွဲတရာကိုယင်းလို့ခေါ်ပါတယ်ရှင်းယင်းဆိုတော့ရှင်းအတန်တင်္ကြန်တောက်ကြည့်ရတာမှာ၄တန်စစ်စမ်းလို့ခေါ်တယ်၄တန်အောက်ကမြင်ထည့်ပြီးဆိုရမယ်အတန်ရှင်ကောင်းရှင်ကောင်းရှင်ကောင်းရှင်ဆိုတာကဝမ်တာတော်လို့အဓိပ္ပာယ်ရပါတယ်မြန်မာလို adjective adjective ပေါ့နော်ဒေါ်နဲ့ဆိုတဲ့အတွက် adjective ဖြစ်ပါတယ်ဒီမှာကောင်းရှင်ကဝမ်တာတော်ဒါကကြတော့ကြံ့တောက်ကြံ့တလုံးနဲ့ဆိုရင်တွေ့တာပေါ့ကြံ့တောက်လို့ဆိုလိုက်တဲ့အခါမှာတွေ့ရတာကြံ့တောက်နောက်ပြီးတော့ခံတောက်အလိုမျိုးသုံးတယ်ခံဆိုရင်လည်းခံတောက်ငါနည်းနဲ့တွေ့ရတာခံတစ်လုံးနဲ့ဆိုလို့ရှိရင်တော့တွေ့တည်လို့အဓိပ္ပာယ်ရတာပေါ့ခံတောက်ဆိုရင်တွေ့ရတာကြံဆိုရင်လည်းမြင်သည်ဒီကြံတောက်ဆိုရင်တော့မြင်ရတာတွေ့ရတာအလိုမျိုးပြောမှာပေါ့နော်လူတစ်ယောက်နဲ့တစ်ယောက်နဲ့တွေ့တာမြင်တာဆိုရင်ကြံနဲ့သုံးပါတယ်ဒီစာအုပ်တွေပါကြီးကြည့်တာဆိုရင်တော့ခံအဲ့ဒါနဲ့သုံးတာပေါ့နော်နောက်ပြီးတော့ဒီ hand hand ကတော့ခဏခဏပြောလို့ရှိပါတယ်အရန် very နဲ့အတိတ်ပဲတူတူပါပဲ hand အရန် mean ကိုတွေ့ရတာကအရန် want တာပါတယ် mean ဆိုတော့နေဖြစ်မှာပေါ့ငါဆိုရင်ဒါ war ဖြစ်မှာပေါ့ mean ကိုတွေ့ရတာငါအရန် want တာပါတယ်အဲ့လို့ဆို mean ကိုဒီဒီ sentence မြန်မာလိုရေးရင်အတိတ်ပဲကအဆင်မပြေဘူးလေနော်မင်းကိုတွေ့ရတာဆိုပြီးတည်တံ့အရှိကကြီးလို့အဆင်မပြေဘူးပေါ့ဘလို့ရင်းမလဲဆိုတော့ငါအញ្ញံဝန်တာပါတယ်မင်းကိုတွေ့ရတာအဲ့လိုမျိုးပုံစံမျိုးနဲ့ရေးပါမယ် war han kaung shin war ကကြတော့ငါ han kaung shin kaung shin ကဝန်တာတယ်အញ្ញံဝန်တာတယ်ဆိုတော့ han kaung shin ဖြစ်သွားမှာပေါ့ han kaung shin war han kaung shin ငါအញ្ញံတန်ဝန်တာပါတယ်ဒီမှာကြံ့တောက်တွေ့ရတာကျန်တော့ဘုသူ့ကိုတွေ့ရတာနေပေါ့နေနေနဲ့တွေ့ရတာအရင်ဝန်တာပါတယ်ဝေါ်ဟန်ကောင်းရှင်ကျန်တော့နေနေနဲ့တွေ့ရတာငါအရင်ဝန်တာပါတယ်နေနဲ့တွေ့ရတာငါအရင်ဝန်တာပါတယ်လို့ပြောပါတယ်ငါအင်ဂျီဖြူတထဲဝဲခြင်းတဲ့ဝဲခြင်းနဲ့မဝဲခြင်းဘူးကိုအရင်တော့ sharing လုပ်ခဲ့ပြီလေနော်ချင်းဒီဆိုရင် want to the english လို့ဆိုရင် want to ပေါ့ chinese လို့ဆိုရင်ရှန်နဲ့သုံးပါပေါ့ချင်းတဲ့ဝဲတာက mine ဒီ mine ကဝဲဒီဒီရှန်ကချင်းဒီဝဲခြင်းဒီလို့ပြောမယ်ဆိုလို့ရှိရင်ရှန် mine ပေါ့ရှန် mine ဝဲခြင်းဒီအင်ဂျီအဝတ်အစားတွေကိုလည်းဒီအရင်တော့ share ခဲ့ပူရေနော်ဒီတော်တော်များများတော့အရင်တော့ sharing လုပ်ခဲ့ပူပါတယ်ဒီ noun noun ကလေးတွေကိုပဲနိတိတန်နဲ့ sharing လုပ်ခဲ့ပူတယ်ဒီ sentence subject verb နဲ့လည်း sharing လုပ်ပေးခဲ့ပူတာပေါ့နော်အဲ့ဒီတည်းအသုံးနှုန်းတွေကိုပဲပြန်သုံးထားဖြစ်ပါတယ်ငါဆိုလို့ရှင် war ဖြစ်သွားမှာပေါ့
nga we chin ne so yin nga wo shan mai nga we chin ne phyu yang inji phyu yang ga pain se phyu inji so a pain se inji da ja do e fu inji phyu so lo sin pain se e fu lo tong ma bo pain se e fu wo shan mai pain se e fu nga phyu yang inji te we chin ne တထဲနဲ့တုံးတဲ့အခါကျရင်အရှင်းမှာ i ချောင်းဆိုပြီးတော့လဲထည့်လို့ရရယ်နော် wash and my i ချောင်း i ချောင်းပိုင်းဆက် if ဆိုပြီးတော့လဲတုံးလို့ရပါတယ်။ငါအင်းကြီးအဖြူဝဲခြင်းနဲ့ဆိုလို့ရှိရင်တော့ wash and my ပိုင်းဆက် if ပေါ့အလိုမျိုးတုံးမယ်။ဒီတထဲနဲ့တုံးတဲ့အခါကျရင်အရှင်းမှာချောင်းလို့ထည့်လို့ရသေးတယ်။ i ချောင်းဆိုရင်ဒါတထဲလို့တုံးတာပေါ့ wash and my i ချောင်းဒါမှမဟုတ် i chan if လို့လဲတုံးမယ်။อีแจนอีฟูงาอินดิเทเวจันเนี่ยอารมณ์ต้องมีอะไรดากาเปียเตดีอตันทั่วกูเปียโลอตันทั่วไปเปียเตเปียเตดีอพอมาบาตันติงีตามมาบาบูအရာကိုငါးတန်လို့ခေါ်ပါတယ်။ငါးတန်ကဖြင်းလို့ချင်းစမ်းလို့ခေါ်ပါတယ်။ရဲတဲ့ဆိုတဲ့အဓိပ္ပာယ်ကတခြားသော adjective ပါ။တခြားသောလို့အဓိပ္ပာယ်ရတယ်။ရဲတဲ့ high ဆိုတာပြောခဲ့ဘူးလေ။သေးတယ်။သေးတယ်လို့အဓိပ္ပာယ်ရတယ်။သေးဆိုဒီ small သေးငယ်တာကိုပြောတာမဟုတ်ဘူး။ရသေးတယ်မရသေးဘူးအဲ့လိုမျိုးပြောတဲ့အခါကျရင်ဒီ high ကိုသုံးတာ။ဓမ္မကယိုဆိုတာကရှိသည် high လို့ဆိုရင်ရှိသေးတယ်ပေါ့မရှိတော့ဘူးဆိုရင် main လို့သုံးမယ်မလုံရသေးဘူးဆိုရင် high main လို့ဒါဆိုရင်မလုံရသေးဘူးလို့အဓိပ္ပာယ်ရှိတာပေါ့မရှိဘူးလို့ပဲပြောမယ်ဆိုရင်တော့ main လို့နဲ့သုံးမယ်တကယ်လို့မရှိသေးဘူးမလုံရသေးဘူးဆိုရင် high main လို့အဲ့လိုမျိုးသုံးမယ်ဒါ high လို့ဆိုတော့ရှိသေးတယ်ဒါက 3C 3C ဆိုတာကပစ္စည်းတည်းရှိရလဲဒါဒုတိယစကားစုเนาะသူ့ပေါ်မှာအတန်တင်ငေးတာမရှိတာချင်းစမ်းလို့ဒီပေးရပါတယ် normal အတန်နဲ့ပဲခပ်ပေးပါမယ်3C 3C ဆိုတာပစ္စည်းကိုပြောတာတင့်မှာတခြားပစ္စည်းရှိသေးလားတင့်မှာဆိုတော့หนีပေါ့တင်ကหนีဟုတ်တင်မင်းနေဆိုရင်ဒါหนีလို့အတန်ထွက်တယ်เนาะတင်ကหนีပစ္စည်းရှိသေးလားပစ္စည်းရှိသေးလားဆိုတော့ high yield ပေါ့ high yield နဲ့ပြီးပါပါ high yield 3C ပေါ့နေ high yield ပစ္စည်းရှိသေးလားတခြားပစ္စည်းရှိသေးလားပေါ့เนาะတခြားပစ္စည်းတခြားအရင်ထဲမယ်နေ့မှာဆိုလို့ရှိရင်နေ high yield ရှိသေးလားဒါ verb ဖြစ်တဲ့အတွက်high yield နဲ့သုံးပါပေါ့အဲ့ပြီးတော့မှ adjective လာပေါ့ရဲတဲ့ဆိုတာတခြားပစ္စည်းနေ high yield ပြဲတဲ့အနေမှာတခြားပစ္စည်းဒါ 3C ပစ္စည်းပေါ့နော်နေ high yield ပြဲတဲ့ 3C မှာနေ့မှာတခြားပစ္စည်းရှိသေးတာနေ high yield ပြဲတဲ့ 3C မှာနေ့မှာတခြားပစ္စည်းရှိသေးလားရှိသေးတယ်ဆိုလို့ရှိရင်တော့နေရဲ့နေရာမှာ wall ထဲမှာပေါ့ wall ယူဒီ wall high yield wall high yield ပြဲတဲ့ 3C အဲ့ဒီပဲဖြစ်မှာပေါ့နော်ဒီမှာတော့ question sentence ဖြစ်တဲ့အတွက်ထည့်ပြီးထည့်စရာမလိုပါဘူး။ဒါကြတော့ကောင်းဆိုတာမြင့်တာဒီမြင့်တဲ့နေတယ်ကိုလည်းရှင်းခဲ့ပြီလေနော်။ကောင်းကမြင့်တယ်နေတယ်ဆိုရင် I ပေါ့။ရှည်တယ်ဆိုလို့ရှိရင် shade တယ်တူတယ်ဆိုရင် chan ကရှည်တယ်တဝံကတူတယ်လို့သုံးပါပေါ့။ဒီကောင်းကကြတော့မြင့်တယ်တကယ်လို့နေတယ်လို့ပြောမယ်ဆိုရင်တော့ I နဲ့သုံးပါပေါ့။ကောင်းကမြင့်တော့ adjective ။ဒီက hair ဒီ hair ကကြတော့နှစ်တန်နော်။နှစ်တန်ဖြစ်တဲ့အတွက်တောက်တီနဲ့မှားစင်တယ်။တောက်တီက hair လေးတန်။ဒီဟာကနှစ်တန်။နှစ်တန်ကို SN လို့ခေါ်တယ်ပြင်ရင်လို့မြန်မာလိုအတိတ်ပဲကတက်တန်နဲ့ဆိုတဲ့အတန်ပေါ့။ hair ဆိုတာကနှစ်နှစ်ဆိုတာဒီနှစ်ဆိုတာ ANDN နဲ့အတိတ်ပဲအတူပဲ ANDN ဝဟဲနီငါနဲ့နေငါနှစ်နေ you and me အဲ့လိုမျိုးအသုံးနှုန်းနဲ့အတူတူပါပဲအဲ့ဒီ hair ဆိုတာနှစ်နဲ့အတိတ်ပဲနှစ်လို့အတိတ်ပဲရပါတယ်ငါနဲ့နေဝဟဲနီအဲ့လိုမျိုးသုံးတာပါဒါက EN ဆိုတာက same အတူတူပဲလို့အတိတ်ပဲရပါတယ် EN same အတူတူပဲအတိတ်ပဲရပါပေါ့
တင်နဲ့ငါအရက်ချင်းအတူတူပဲတင်နဲ့ငါဆိုတော့နာပြောတူပေါ့ဒါတင်နဲ့ငါဖြစ်သွားတဲ့အတွက်နီဟဲဝေါ်ကဲလို့ငါနဲ့နေနဲ့ပြောချင်တော့ဝေါ်ဟဲနီပေါ့အရက်ချင်းအတူတူပဲဆိုတော့ဒီမျက်နှာချင်းအတူတူပဲကိုပြောချင်ပေါ့နော်အီးယန်တောင်းမျက်နှာချင်းအတူတူပဲဝေါ်ဟဲနီနီဟဲဝေါ်အီးယန်ကောင်းအီးယန်ဆိုတာအတူတူပဲစိမ့်အီးယန်ကောင်းဆိုတာကမျက်နှာပေါ့အီးယန်ကောင်းဟောဟဲနီနီဟဲဝေါ်အီးယန်ကောင်းနည်းနည်းငါအရက်မျက်နှာချင်းအတူတူပဲဒါကဂျန်တဒီတကဒါအပေါ်မှာအတန်ဒီဒါမရှိတာတကယ်စုတီတန်တခုနော်ချင်းစံ၅တန်နော်မဲအတန်နဲ့ဆိုပြရမယ်တဲဆိုပဲဆိုတာပေါ့ဂျန်တဆိုတာအမှန်တကယ် really လို့သုံးတာပေါ့အင်္ဂလိပ်လို့ဆိုရင် really တကယ်တကယ်အဲ့လိုမျိုးသုံးတာပေါ့နော်ဂျန်တတကယ်အမှန်တကယ်သူပြောတာအမှန်တကယ်မဟုတ်ဘူးအဲ့လိုမျိုးပြောချင်လို့ရှိရင်သူပြောတာဆိုတာသူဆိုတော့ထားပေါ့ဆောပြောတာကဆောနဲ့အဓိပ္ပာယ်ရမှာပေါ့ထားဆောသူပြောတာတတဲဆိုတာဟုတ်တယ်မှန်တယ်နဲ့သုံးတာပေါ့နော်ထားဆောတဒီထားဆောရဲဆိုတာဒီတဲ့အဓိပ္ပာယ်ကတဲ့တောင်းဝန်ဘူးရဲ့နောက်ပြင်တဲ့အောက်ကန်ရင်တဲ့ရဲ့အဓိပ္ပာယ်နဲ့တူတူပဲထားဆောတဲ့ထားဆောရဲဆိုတာသူပြောတာလို့အဓိပ္ပာယ်ရမှာပေါ့သူပြောတာအမှန်တကယ်မဟုတ်ဘူးမဟုတ်ဘူးဆိုရင် bullshit ပေါ့နော်ဟုတ်ပြီဆိုရင် shit မဟုတ်ဘူးဆိုရင် bullshit ဒီပုဒါ bullshit နဲ့ရေးထားတယ်ဒါပေမဲ့သူ့ရဲ့ဒီလိုမျိုးလည်းရေးလို့ရတယ်လို့သူ့ရဲ့ sentence အမှန်ဆိုလို့ရှိရင်တော့ဒီ shit ကလေးတန်ဖြစ်တဲ့အတွက်အရှိကဒီပုရဲ့အတန်တင်ငေတားရဲ့အပေါ်မှာကတော့အတန်တင်ငေတားကိုတော့3တန်နဲ့ပဲ sorry 2တန်နဲ့ပဲထွက်ပေးရပါမယ်2တန်ပူဆိုပြီးတော့ထွက်မှာပေါ့ bullshit အဲ့လိုမျိုးတန်ထွက်မယ်4တန်နဲ့မထွက်ဘူးပေါ့နော် bullshit နဲ့မထွက်ဘူး bullshit ဘာဖြစ်လို့လဲဆိုတော့ဒီ shit မှာအောက်ကန်4တန်ဖြစ်တဲ့အတွက်ဒီအရှိမှာ2တန်နဲ့ထည့်ပေးရပါမယ်ဒီလိုမျိုး4တန်ကြီးပဲထည့်လို့မရဘူးလားဆိုတော့ရပါတယ်နော်ဒါလည်းမှန်ပါတယ်ထားစောတဲ့ bullshit သူပြောတယ်မဟုတ်ဘူးဘာမဟုတ်တာจังเดจังเดจังเดဆိုအမှန်တကယ်ပေါ့သူပြောတာအမှန်တကယ်မဟုတ်ဘူးလို့ပြောတာထားစောတဲ့ bullshit จังเดသူပြောတာအမှန်တကယ်မဟုတ်ဘူးထားစောတဲ့ bullshit จังเดသူပြောတာအမှန်တကယ်မဟုတ်ဘူးဒါကတွေ့ပူချီတွေ့ပူချီဆိုတာ sorry ပေါ့နော်တောင်းပန်ပါတယ်ချော့ဒါချော့လို့အတန်းထပ်ပါတယ်ချော့ချော့ဆိုတာကမာယွင်းတာမာယွင်းတော့ adjective ပေါ့တွေ့ပူချီတောင်းပန်ပါတယ်ချော့မာယွင်းတော့ force ပေါ့နော် force လို့ပြောရမှာပေါ့ sorry တောင်းပန်ပါတယ်ငါပြောတာမှားသွားတယ်ကိုပြောတာမှားတဲ့အချိန်မှာတောင်းပန်တဲ့စကားလုံးပေါ့ sorry ငါပြောတာမှားသွားပါတယ်အဲ့လိုဆိုရင် sorry ကဒီတွေ့ပူချီပေါ့တွေ့ပူချီငါပြောတာဆိုတော့ was saw တဲ့လည်းထင်ရတယ်နော် was said that was saw တဲ့ဒီ de လေခုန de တယ်လို့သုံးတဲ့ de ပေါ့ was saw တဲ့ချော့လား was saw တဲ့ချော့လားအဲ့လိုလည်းသုံးလို့ရတယ်ဒါမှမဟုတ် was saw ချော့လားအဲ့တိုင်းနဲ့ဖြေလို့ရတယ်ဒီနောက်မှာ d saw ရဲ့နောက်မှာ de တယ်လေးကိုထပ်ထည့်လေးရပါတယ်မထည့်လေးရတယ်နော် was saw တဲ့ချော့လားအဲ့လိုသုံးရင်သုံးမသုံးရင် was saw ချော့လားဝါဆော့ချော်လားဆိုတာငါပြောတာချော့မားတာပေါ့လော်ဆိုတာပြီးမားသွားပြီးမားပြီးမားတယ်အဓိပ္ပာယ်ရပါဒီလော်ရဲ့အဓိပ္ပာယ်တေပူချီဝါဆော့တဲ့ချော့လားတေပူချီဝါဆော့ချော့လားငါပြောတာမားသွားတယ်တောင်းပန်ပါတယ်ငါပြောတာမားသွားလို့တောင်းပန်ပါတယ်ပေါ့အဓိပ္ပာယ်ဒါကໄຊကို vegetable အတီးအရွက်လို့လည်းသုံးလို့ရတယ်ဒီခင်းစရာလို့ဖြစ်နေလဲသုံးလို့ရတာပေါ့နော်ໄຊ Fei Chen ဆိုတာ H-E-N Han ကနားလေ Han very နဲ့အဓိပ္ပာယ်တူတဲ့ Han နဲ့အဓိပ္ပာယ်တူပါပဲ Fei Chen အရန်ပေါ့ very ပေါ့မြန်မာအစားစာကအရန်စာကောင်းတယ်မြန်မာဖြစ်တဲ့အတွက်ညံတန်ပေါ့မြန်မာအစားစာဆိုတာညံတန်ឆៃပေါ့နော်ညံတန်ឆៃ Fei Chen 好吃အရန်စာကောင်းတယ် Han 好吃လို့လည်းသုံးလို့ရဒီ Fei Chen နဲ့ Han ကအဓိပ္ပာယ်အတူတူပဲဖေးချန်နဲ့ပဲသုံးသုံးဟန်နဲ့ပဲသုံးသုံးသုံးလို့ရတာပေါ့နော်
မော်ရယ်ပုံစံလေးတွေမယိုးအောင်သုံးပါပေါ့ဟန်နဲ့သုံးတဲ့အခါသုံးမယ်ဖေးချံနဲ့သုံးတဲ့အခါသုံးပါပေါ့အတိအပယ်ကတော့အတူတူပါပဲမြန်တန်ချိုက်ဖေးချံဟောင်းချအရန်ကိုစားကောင်းတဲ့မြန်မာအစားဆုံးဒါကโจဆိုတာက walking လမ်းစောက်တာကိုပြောချင်ပါတယ်โจလမ်းစောက်တာ快ဆိုတာညံတာကိုပြောတာ quickly quickly ညံတာကိုပြောတာပေါ့နော်ညံတာ main လမ်းစောက်တာအရင်ညံတယ် main ဆိုတော့หนีပေါ့หนีလမ်းစောက်တာหนีโจတဒီတကဒီตาလို့တောင်းတော့ပေါ့နော်หนีလမ်းစောက်တာအဲ့လိုမျိုးတောင်းတဲ့အခါတဲ့ကိုသုံးပါတယ်။니조더한콰이콰이가မြန်တဲ့한콰이ဆိုတော့very very very fast လို့သုံးပါပေါ့နော်။အရင်မြန်တာပေါ့။니조더한콰이니란ရှောက်တာအရင်မြန်တယ်။니조더한콰이니란ရှောက်တာအရင်မြန်တယ်ဒါက late လာ late ဆိုတာကပင်ပန်းတာ le ဆိုရင်ပြီလို့အဓိပ္ပာယ်ရတယ် late လာပင်ပန်းနေပြီ late တစ်လုံးနဲ့ဆိုရင်တော့ပင်ပန်းတော့ပေါ့ le ထည့်လိုက်တဲ့အချိန်ပင်ပန်းနေပြီလို့အဓိပ္ပာယ်ရပါပါတယ်ဤကြံထန်းဒီယတ္တဘတ်တွေကိုလည်း share ခဲ့ဘူးရနော်ဤကြံထန်းဆိုတာတစ်နေ့လုံးတစ်နေ့ပုံလို့အဓိပ္ပာယ်ရပါတယ်ဤကြံထန်းတစ်နေ့လုံးသို့မဟုတ်တစ်နေ့ပုံရှိုးရှိဆိုတာအနားယူတာ rest လောက်တာပေါ့နော်ရှိုးရှိတင်တစ်နေ့လုံးပင်ပန်းနေပြီမင်းအမြအနားယူလိုက်ပါဒီပါကိုသုံးတဲ့အခါမှာဒီ BA ပါနဲ့သုံးတာ ਨੇ အတူတူပဲနော်ဒီ BA ပါကပါလို့ပဲအသေးပဲရပါတယ်မြန်မာလိုလဲတင်တစ်နေ့လုံးပင်ပန်းနေပြီတင်ဆိုတော့နီတစ်နေ့လုံးဆိုတော့ဤကြံထန်းနီဤကြံထန်းပင်ပန်းနေပြီဆိုတော့လေလာလေလာနီဤကြံထန်းလေလာတင်တစ်နေ့လုံးပင်ပန်းနေပြီนี่ควายควายสัวเมียนเล่ป่ะเมียนเล่เนเมียนเล่อนาอยู่ไล่ป่ะคุณน่ะควายเล่เมียนเมียนเล่นี่ควายเตียนชูชีป่ะชูชีอ่ะอนาอยู่ล่ะป่ะก็ป่ะเป็นเสียไปอ่ะนี่ควายเตียนชูชีป่ะเนี่ยเมียนเมียนเล่อนาอยู่ป่ะดิเตียนสัวก็เมียนเมียนถ้าก็ควายก็เมียนน่ะป่ะเนาะเตียนก็เมียนเมียนเล่รู้เปล่าจริงมั้ยยายควายเตียนควายเตียนรู้ไม่ต้องรู้อย่างเนาะนี่ควายเตียนชูชีป่ะนี่เนียนๆเลยอนาอยู่ป่ะนี่อีเซนเทียนเลยละนี่ควายเตียนชูชีป่ะทีนี้แชร์วินลงไปได้อตรงนู้นนี้เลยอ่ะတော့ทีละบาเป็นရှင်อสงที่จิสุไปได้ด้วยอารมณ์กูเจซุติมาได้อี้รอปงอองคานี้นี่บาบีอารมณ์ปูไปจุซาจายะอ๋อนี่สินเนี่ยอะเลยဒီ YouTube channel နဲ့ TMT channel လေးကိုလည်းကြည့်ရှုပေးပါဦးလို့ဒီကနေ့တောင်းဆိုချင်ပါတယ် TMT နဲ့ဒီ channel နဲ့ကအတူတူပါပဲ Spin platform နဲ့အတူတူပါပဲရှင်အဲ့နှစ်ခုလုံးကိုညှပြီးတော့ကြည့်ရှုပေးပါလို့လည်းဒီညနေ့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ပုံပြီးတဲ့နေ့ကျမတို့အနိုင်ရပြီးတဲ့နေ့ကြရင်ညီမဒီမတွေ့ကြပါမယ်အားလုံးချစ်ပါတယ်ဒါနောက်ဆုံးပြရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေဒါနောက်ဆုံးပြရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ